အားလုံးပဲမင်္ဂလာပါလင်္ကာ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါခင်ဗျာကျွန်တော်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာကတော့လုံလောက်စွာနေထိုင်သုံးဆောင်တတ်သောထိုင်းနိုင်ငံရဲ့60မြောက်ဘီရင်မြင့်မြတ်ဖြစ်တဲ့ဘူမီတော်ရဲ့အကြောင်းပဲဖြစ်ပါခင်ဗျာဘီရင်တစ်ပါးအနေနဲ့ဆိုရင်အလွန်အကျွံသုံးဖြုံးလို့ရပါတယ်ဒါပေမဲ့ထိုင်းနိုင်ငံရဲ့60မြောက်ဘီရင်မြင့်မြတ်လောက်ကန်ယူဆမှုတွေမှာမပါပါဘူးမင်းကြီးဒီလုံလောက်စွာနေထိုင်သုံးဆောင်တတ်ရေးအတွက်စံနမူနာဖြစ်ပြီးဈေးကြီးဖို့မလိုဘူးခံချားဖို့မလိုဘူးအကျိုးရှိရှိသုံးရင်လုံလောက်ပြီဆိုတဲ့အစားထဲမှာပါပါတယ်ပြုမှုဖြင့်မြန်အောင်လုပ်ပြတာကစကားပြောတာထက်ပိုအရေးကြီးပါတယ်။ဘီရင်မင်းကြီးကစကားနဲ့တုံတင်ဆုံးမယုံနေမှာပဲမင်းကြီးကိုယ်တိုင်လှုပ်ဆောင်သွက်သေးပြခဲ့ပါတယ်။မင်းကြီးလုံလောက်စွာနေထိုင်သုံးဆောင်ရေးလှုပ်ဆောင်မှုကိုလက်တွေ့ဘဝတွင်လှုပ်ဆောင်နိုင်ပြီးဘဝကိုပျော်ရွှင်စွာနေထိုင်လို့ရကြောင်းပြခဲ့ပါတယ်။ဒီစီစဉ်လေးကိုမတင်ဆက်ခင်ပါပဲထုံးစံအတိုင်းကျွန်တော်တို့အလင်္ကာ Channel ကို Like and Subscribe လုပ်သွားပေးကြပါအောင်။အသစ်သစ်သောဗီဒီယိုတွေဆက်လက်တင်ပေးသွားမှာဖြစ်တဲ့အတွက်ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးကြပါ။နံပါတ်1ဂျိမ်းစ်မွန်းလို့ခေါ်တဲ့မင်းကြီးနွမ်းတွင်းသုံးရင်ကြီးမြတ်သောဘုရင်တာမန်ကာလီယောဂဖြစ်ပေမဲ့မင်းကြီးနှစ်သက်သဘောကျတဲ့ကာလီပဲဖြစ်ပါတယ်။အကြောင်းကတော့ခဲအောင်ဖြစ်ပြီးမော်ရီက Volkswagen Caravelle T4 ကားနံပါတ် 10929 ကားထဲတွင်ရေဒီယိုအဟောင်းနှင့်ဇပွဲအသေးတစ်ခုသာပါရှိပြီးဘာမှမရှိသလောက်ပဲဖြစ်ပါတယ်။ဒါအပြင်ကားကိုပြုပြင်ဆောက်ရှောက်ရန်ကားနှင့်အတူကျွမ်းကျင်သောကားပြင်ဆရာတို့အမြဲပါပါတယ်ဒီကားကိုနဲရဆန်ပြီးတော့မင်းကြီး၏ရုပ်လောင်းရွှေပြောင်းရန်အတွက်လည်းအသုံးပြုခဲ့ပြီးအလှဆင်ခြင်းမရှိတက်ဆင်ရန်အလံလည်းမရှိအရန်ရိုးရှင်းပေမဲ့ကားထဲမှာထိုင်းနိုင်ငံသားများရဲ့မြင့်မြတ်ပြီးသူတို့ချစ်မြတ်လို့တဲ့ဘီရင်ကြီးရှိနေမှာပါနံပါတ်2ဘီရင်နာယီဈေးမကြီးပေမဲ့ဈေးကြီးတဲ့နာယီလိုသွားနေတာပါပဲဘီရင်မင်းကြီး၏China Fetra Foundation ၏အတွင်းဝင်ကြီးဒေါက်တာဆုမတန်တီဝေကွန်၏ပြောဆိုချက်အရ2524ခုနှစ်မှာတယောက်သောသူကဘီရင်မင်းကြီးကိုဘာနာယီကိုတုံးတာလဲလို့ခိုးပြီးချောင်းချောင်းကြည့်တာကိုအရှင်မင်းကြီးတည်ထားမိခဲ့ပါတယ်။အဲ့ဒါနဲ့မင်းကြီးကိုယ်တိုင်ကျွန်တော်ရှင်မှာလက်ထုတ်ပြခဲ့ပါတယ်။နောက်ပိုင်းအဲ့ဒီနာယီရဲ့တန်ဖိုးကဘတ်ငွေ950ကျပ်ငွေ18000ခန့်ရှိကြောင်းသိလိုက်ရပါတယ်။ပုံထဲမှာတွေ့ရတဲ့နာယီကထီးနန်းဆက်ခံတဲ့တက်တန်း60နှစ်ပြည့်ပွဲမှာဝစ်ဆင်ထားတဲ့နာယီ Sico SKJO 45P ရေဆိုကန် Kinetic Titanium နေရာဖြစ်ပြုလုပ်ထားပါတယ်။အစာပိုင်းတွင်ဤနာယီတန်ဖိုးမှာဘတ်ငွေ1000000လောက်သာရှိပြီးဤသတင်းကိုလူသိများပြီးနောက်၎င်းနာယီတန်ဖိုးမှာဆဲစားတိုးခဲ့ပါတယ်။နံပါတ်3ဘီရင်ချင်းနဲ့အများကြီးရှိစရာမလိုဘူးလူတယောက်လမ်းလျှောက်တဲ့အချိန်မှာဖနက်တရံပဲလိုအပ်တယ်ဆိုတဲ့စကားအတိုင်းပဲဘီရင်မင်းကြီး China Fetra Foundation အတွင်းဝင်ကြီးဒေါက်တာဆုမန်တန်တီဝေကွန်ဤပြောပြချက်အရဘီရင်ချင်းနဲ့တန်ဖိုးကိုတိလိုက်ရရင်လူများတွေအံ့ဩသွားနိုင်ပါတယ်ဘာလို့လဲဆိုတော့ချင်းနင်းတရံဟာဘတ်ငွေ300 400ပတ်ဝန်းကျင်မှာရှိပါတယ်ဒါအပြင်အဲ့ချင်းနင်းတွေကိုပြက်တိုင်းခဏခဏနန်းတော်အနီးမှာရှိတဲ့ဖနက်ပြင်ဆိုင်သေးလေးမှာသွားပြင်လေးရှိပါတယ်ဖနက်ပြင်ဆိုင်ပိုင်ရှင်ဖြစ်တဲ့ဘောင်းဆန်ကလိုင်းနန်စီနဲ့ပြောပြတဲ့အရာဘီရင်ရဲ့အကြိုက်ဆုံးချိန်နှင်းက10နှစ်ကျော်အသုံးပြုဝေးဖြစ်တဲ့ပျက်စီးဟောင်းလွမ်းနေသောရိုးရိုးအမဲရောင်တည်ရဖနက်သာဖြစ်ပါတယ်ဖနက်အတွင်းပိုင်းမှာလည်းပယ်ပွန်းရာတွေနဲ့အများကြီးရှိပါတယ်အခြားလူတွေသာဆိုရင်အဲ့ဒီဖနက်ကိုလွတ်ပစ်လောက်ပါပြီဒါပေမဲ့ဘီရင်ကတော့အဲ့ချိန်နှင်းကိုခဏခဏလာပြင်ခိုင်းပြီးမပြင်နိုင်မှသာအသစ်လဲပါတယ်ချို့နန်းတွင်းဝင်တွေကဖနက်တရံကိုဘတ်ငွေ3,000 4,000 တန်ပေးပြီးစီးနေတဲ့အချိန်မှာဘီရင်ကအချိန်နှအဟောင်းနဲ့လျွာတဲ့လှဲ့လေတဲ့သို့တော့ဒန်းတွင်းဝင်တွေကဘီရင်ကိုလိုက်မမီကြပါဘူးဘီရင်ကဘာလို့ချိန်နှတွေအများကြီးရှိဖို့မလိုဘူးဆိုတာကိုလူတယောက်လမ်းလျှောက်တဲ့အချိန်မှာဖနက်တရံပဲသုံးပစ်တယ်ဆိုပြီးရှင်းပြလေရှိပါတယ်နံပါတ်4ဘီရင်သွားတိုက်ဆေးစက်ကူလောက်ပြားချက်အောင်ညှစ်ထားတဲ့ဘီရင်သွားတိုက်ဆေးကွန်အထူးသဖြင့်ဆေးဘူးထိတ်တွင်တိတိတတ်တာဖိရာထင်နေပါတယ်ဘာလို့လဲဆိုတော့ဘူးကွန်နဲ့သွားတိုက်ဆေးမကြံကြံအောင်သွားတိုက်တန်နဲ့အတင်းတိုက်ထုတ်ထားတာကြောင့်ဖြစ်ပါလေ။ချိန်လုံးကနန်းတွင်းစစ်သားကဘီရင်သွားတိုက်ဆေးကုန်နေရာတွေ့လို့အစ်စ်လဲပေးပါလေ။ဘီရင်ကအဲ့အကြောင်းကြားလိုက်တော့သွားတိုက်ဆေးအဟောင်းကိုပြန်ယူလာခိုင်းပါလေ။ဒါအပြင်ဘီရင်ကထိုဆေးဘူးကိုနောက်ထပ်5ရက်ထပ်သုံးလို့ရတယ်လို့လည်းပြောလိုက်ပါသေးတယ်။နံပါတ်5ဘီရင်ခဲတန်။ခဲတန်အချောင်းတိုင်းကိုသူကတန်းအောင်သုံးပါခင်ဗျာ။မှတ်ချက်တင်ထားတာကနှစ်တိုင်းမှာဘီရင်ကခဲပြတ်ပါတယ်ခဲတဲ့အချောင်းကြီး12ချောင်းကိုသာထုတ်ပြီးတလကိုတစ်ချောင်းသာသုံးပါတယ်ခဲတဲ့အချောင်းတစ်ချောင်းချင်းစီကိုတိုးတဲ့အထိသုံးပြီးပြီးရင်၎င်းတိုးတဲ့ခဲတဲ့ကိုသုံးဆွဲရန်အဆင်ပြေဖို့အတွက်ဘီရင်ကိုယ်တိုင်ခဲတဲ့ဖင်ကိုစာရွက်ဖြင့်ရှေ့အောင်လုံးလိုက်သုံးဆွဲပါတယ်လုံးဝသုံးလို့မရမှသာအစ်စ်တစ်ချောင်းထက်လဲပါတယ်ဟုတ်ကဲ့ဒါကတော့အရန်ကိုသဘောကျစရာကောင်းတဲ့အချက်ပါပဲဟုတ်ကဲ့ဒီစီစဉ်လေးကိုကြည့်ရှုနေတဲ့သူတွေလည်းရှင်းနဲ့နှစ်သက်နိုင်ကြလိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ